တွေအတွက်ဘီဇုကဆိုတဲ့အမည်နဲ့ဘီဇုကလက်ရပြပွဲတစ်ခုခင်းချင်းပြသဖို့အတွက်မီဒီယာများနဲ့အကြိုတွေ့ဆုံပွဲအခမ်းအနားကိုမြန်မာနိုင်ငံဘီဇုကအသင်းမှဦးဆောင်ပြီးမက်ရှလာတရက်နေ့ကရန်ကုန်မြို့ဗိုလ်ချုပ်အောင်ဆန်းလမ်းမှာရှိတဲ့ Central Hotel မှာအကျင်းပပြုလုပ်ခဲ့ပါတယ်။အခမ်းအနားအစီအစဉ်တစ်အရာပြပွဲဖြစ်ပျက်ရေးကော်မတီဥက္ကဋ္ဌဦးဆန်းဦးကမိတ်ဆက်အဖွဲ့စကားပြောကြားမှာဖြစ်ပါတယ်။ဒီပြပွဲကိုမြန်မာနိုင်ငံပြည်သူ့ကအသင်းတည်ထောင်တဲ့ဆယ်နှစ်ပြည့်အထိမ်းအမှတ်အဖြစ်လာမယ့်မတ်လ15ရက်နေ့ကနေ18ရက်နေ့အထိတက်မတော်ပြခန်းမှာပြသသွားမှာဖြစ်ပါတယ်။ပြပွဲပြမြောက်ရေးကော်မတီဥက္ကဋ္ဌဦးဆန်းဦးမှတက်ရောက်လာတဲ့သတင်းထောက်တွေနဲ့ပိတ်သက်တွေကိုမြန်မာနိုင်ငံပြည်သူ့ကအသင်းတမိုင်းချောင်းကိုမိတ်ဆက်စကားပြောကြားခဲ့ပါတယ်။ကျွန်တော်တို့ပြည်သူ့ကစုစုပေါင်းဦးစားကြရနေရှိတဲ့အကြည့်ဆိုရင်တစ်ထောင်လောက်ခုမှတစ်ထောင်ပြည့်တော့ရှိပါတယ်လူရေအတွက်တန်း60နဲ့တွေ့ကြည့်လိုက်လို့ရှိရင်သူများနိုင်ငံတွေနဲ့တွေ့ကြည့်လိုက်ရင်တော်တော်ကိုနည်းပါတယ်။အထောင်ဆိုတာမှန်တော့စည်ရင်းထဲမှာပဲရှိတာပါ။တကယ်အလုပ်လုပ်နေတဲ့ architect တွေဒီလောကထဲမှာတကယ်လှုပ်ရှားနေတဲ့ architect က300ထက်မပိုပါဘူး။အဲ့ဒီနောက်မြန်မာနိုင်ငံပြည်သူ့ကအသင်းအတွင်းရေးမှူးဒေါ်မိုးမိုးလွင်ကမြန်မာနိုင်ငံပြည်သူ့ကအသင်း10နှစ်ပြည့်အခမ်းအနားပွဲနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုရှင်းလင်းတင်ပြခဲ့ပါတယ်။အဓိကအပိုင်းကတော့ကျမတို့ညာပြည်သူကိုပြောချင်တဲ့เจ้าญาติကိုပြပွဲအနေနဲ့ကန်တော့ဘုတ်အနေနဲ့ပြရတယ်။ခမမှာဒီဘက်ညာဘက်ချမ်းတချမ်းလုံးလို့ပြီးသားလို့ကကျမတို့ပြည်သူ့ကအတင်းအစီစဉ်နဲ့ပူပြခဲ့လို့ပါမှာဖြစ်ပါတယ်။ပြပွဲပြမြောက်ရေးကော်မတီတွင်ရမူဒေါက်တာအောင်စည်းစာမှလည်းပြပွဲပြလို့ရာမှာပါဝင်မဲ့အစီအစဉ်တွေကိုပြောကြားခဲ့ပါတယ်။ဒီအက်ကဝဲမှာမိသူကအသင်းဆိုင်ရာပြပွဲမြန်မာနိုင်ငံမိသူကသမိုင်းနောက်ဆိုင်ရာပြပွဲပညာရေးဆိုင်ရာအကြောင်းမိသူကပညာရေးဆိုင်ရာအကြောင်းမြန်မာနိုင်ငံမိသူကဇနီးအသမိုင်းဝင်လက်ရာများပြပွဲတွင်စောင့်လုပ်နေပြီးဆက်ဆက်ပစ္စည်းဒီပညာပြပွဲကပါဝင်မှာဖြစ်ပါတယ်။ပြည်သူကပညာရှင်တယောက်မှရှိတဲ့အရေးချင်းတွေနဲ့လုပ်ငန်းတာဝန်တွေနဲ့ပတ်သက်ပြီးသက်ဆိုင်ရာတာဝန်ရှိသူတွေကရှင်းလင်းပြောကြားခဲ့ပါတယ်။ကျွန်တော်တို့ရဲ့လိုက်နာတဲ့အစီအစဉ်စီကံတွေရှိပါတယ်။အဲ့တော့ architect assist ဆိုတာအနည်းဆုံးတော့ကိုယ့်အတက်အလုပ်ရှင်အပေါ်မှာတာဝန်အခြေရုပ်တွေမတာပဲနဲ့ဒီလိုတာဝန်ချေဖို့ဆိုတဲ့ဒီပါတာရဲ့ပတ်သက်ပြီးစနစ်တကျစီးပွားလေ့လာပြီးတော့ service ပေးရတာဖြစ်တယ်လို့ design လုပ်ပေးရတာဖြစ်တယ်လို့တစ်ဖက်မှာကျွန်တော်တို့ user ကိုလည်းကြည့်ရတယ်ဆိုလိုတာအတိတ်တည်းရောက်ပါပုံဆွဲလိုက်တာနဲ့ပြီးသွားတာမဟုတ်ပဲနဲ့ကျွန်တော်တို့အများပြည်သူတို့ပါအထက်စင်စားရတဲ့ကျင့်ဝတ်သိက္ခာရှိတဲ့ပညာရည်မျိုးဖြစ်ပါတယ်တက်ရောက်လာတဲ့မီဒီယာအသီးသီးမှသတင်းထောက်တွေကလည်းသိလိုတာတွေကိုမေးမြန်းခဲ့ကြပါတယ်ပြကန်းဆိုတာကဘူပြပွက်တွေပြောရတာဒါမျိုးဆိုင်ကန်းတွေပြောရတာဆိုင်ကဆိုင်ကနေတော့ company အမျိုးအစားနဲ့ဒီ company ပေါင်းတာ22ခုဖြစ်ပါတယ်။အမှန်ပါ။ဒါပေမဲ့ဆိုင်ကအရင်ကတော့ပြောင်းရောင်းရင်းပုံကျင်းတော့မတူဘူးပေါ့နော်။တချို့ကအကျယ်ကြီးယူတယ်တချို့ကတတိယမြန်မာနိုင်ငံပြည်သူ့ကအသင်းကပြုစုထားတဲ့နေတိုက်တာနဲ့ထမ်းမြင်တိုက်တွေကိုနိုင်ငံတကာအစ်စ်မီအဆောက်အုံစီမင်းစီကံဥပဒေနဲ့အညီတည်ဆောက်ရမယ့်ပြည်သူ့ကပညာရေးဆိုင်ရာဘေးဒင်းကုတ်ကိုဥပဒေအဖြစ်ပြဋ္ဌာန်းနိုင်ဖို့အတွက်စူးစမ်းသွားမယ်လို့အဲ့ဒီသတင်းစာရှင်းလင်းပွဲမှာပြောကြားသွားကြောင်းပါခင်ဗျာ။ Architect ဆွဲတာဟုတ်ဟုတ်မဟုတ်ဟုတ်ဘယ်သူပဲဆွဲဆွဲဘယ်သူပဲဆောက်ဆောက်အဲ့ဒီ building ကုတ်ဆက်ညီအောင်ဆောက်နိုင်ဆောက်ရမယ်ဆိုတဲ့ဥပဒေပြဋ္ဌာန်းနိုင်ဖို့ကျွန်တော်တို့ဝိုင်းစူးစမ်းနေပါတယ်။